ซะซะจริงๆดิอะยิงนี้ซ่าราจ้ะเนี่ยมาขวัญ22年吧，先。啊，那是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 22年吧，先
ในเงี้ยลี้ยาววัฒนาไปโซดาผู้ได้ชิดาเงี้ยลี้สุดเลยแต่ผู้เจ้าจินยาอีเนี่ยจะมาดิกาสิบวันนี้เราจะไปเจอกันจ้ะอ่ะพิซเน่เนี่ยปัตตาဘီဇနက်နဲ့ပတ်သက်တာကတော့ညီမဒီကအွန်လိုင်းနဲ့တွားတာပေါ့နော်အွန်လိုင်းနဲ့လုပ်တာကတော့ညီမတစ်နှစ်ကျော်လောက်ပဲရှိသေးရပေါ့အဲဆက်စားကြရင်ဒီလိုမျိုးပဲကြိုးစားရတာပေါ့နောက်ပိုင်းကျတော့အခုမှဆိုလို့ရှိရင်တော့အခြေခံသွားတယ်ပေါ့နော်ဒီထက်ပိုကြိုးစားလို့ရှိရင်တော့ပိုကောင်းတဲ့နေရာရောက်နိုင်ပါတယ်အဲ့တော့တော်တော်များများလူငယ်တွေကလည်းလှုပ်ချင်တဲ့အလုပ်လုပ်ချင်တဲ့သူတွေဆိုလို့ရှိရင်လည်းဒါကြိုးစားခွင့်တွေအများကြီးရှိပါသေးတယ်ဒီဘီဇနက်ပိုင်းဆိုလို့ရှိရင်လည်းဒီအွန်လိုင်းကနေတွားတာဆိုလို့ရှိရင်တော့ပိုပြီးတော့ထိရောက်တယ်အခုမှက social kit ဆိုတာလေး social မှာအများကြီးဆိုတော့ဒီ online နဲ့စီးပွားရေးနဲ့တွဲလုပ်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ထိရောက်နိုင်ပါတယ်လို့ online ကနေရောက်တာညီမဒီ college ချင်းရောက်တာပေါ့နော်သူက work from home ပုံစံလေးနဲ့ဒီ college ချင်းလေးရောက်တာသူကအသားကြီးကြည်ပြီးတော့ဖြူရတိတာရေပေါ့နော်ညီမအရင်တော့ဆိုလို့ရှိရင်လည်းဒီလိုအသားကြီးတော့မဟုတ်နည်းနည်းဟို66လေးနဲ့ညစ်တယ်ပေါ့နော်ဒီ college ချင်းကိုကိုယ်ကိုယ်တိုင်းစားလိုက်တယ်စားလိုက်တဲ့အခါမှာတကယ်ကောင်းပြီးတိတာလို့အာပြန်ပြီးတော့ယူရောင်းဖြစ်တာရောင်းရင်းရောင်းရနေပြီးတော့ဒီလိုမျိုး business တစ်ခုလိုမျိုးဖြစ်သွားတာဟုတ်ကဲ့ပါသူဒါစီးပွားရေးကိုဒါအသက်ဘယ်ရွယ်လောက်မှစတယ်ဖြစ်ခဲ့တာဒီလိုကိုပိုင်းစီးပွားရေးဆိုလို့ကျွန်မ20ကျော်လောက်ပေါ့နော်21နှစ်အလိုအ22နှစ်လောက်မှစပြီးတော့လုပ်ဖြစ်တာအခု22နှစ်ကျော်ပြီဆိုတော့တစ်နှစ်ကျော်လောက်တော့ရှိပြီရှင့်ဟုတ်ကဲ့ပါစရည်လို့တော့ဒါမိမရတိုက်တွန်းလို့လားဘာလို့ကိုလုပ်ခဲ့ကိုပါတာကိုပဲလုပ်ခဲ့တာဟိုတိုက်တွန်းတာမရှိဘူးဟိုကိုကငကိုတည်းလို့တရုပ်ဆောင်တာလေးဝါသနာပါတယ် TikTok ဆောက်ရတာလေးဝါသနာပါတယ်ဆိုတော့ကိုရဲ့ဒီဝါသနာပါတဲ့အလုပ်လေးနဲ့လည်းဒါနည်းနည်းအဆင်ပြေရေဆိုတော့ဒီ online ကနေစပြီးတော့ဈေးရောင်းကြည့်လိုက်တာရောင်းရောင်းနဲ့မှတဖြည်းဖြည်းအဆင်ပြေသွားတာအာဆက်စားချင်းဒီအရင်ကြီးစတာကျတော့ညီမ9000ကျော်လောက်ပေါ့နော်ကိုပထမကတော့ဒီကိုပေါ့ကိုယူစားတာဒီ9000ကျော်လောက်9000ကျော်လောက်အဲ့ဒါတကယ်ကောင်းလို့ဆိုပြီးတော့အာဒီစလိုက်တော့9000ကျော်လောက်ကနေစလိုက်တာစပြီးတော့ဒီရောင်းရတဲ့အမျက်ဒီအရင်ကြီးပြန်ရှင်လိုရာလေးထပ်ဆိုင်ပြန်ရင်နဲ့ဒီလိုမျိုးလေးဖြစ်လာတာရှင်တူတက်လာရပုံမှန်ဆိုလို့ရှင်အရင်ဆက်စားလုပ်တော့ကထပ်စားလို့ရှင်တော့ခုနောက်ပိုင်းဝင်ငွေက profit ကလည်းခုအတွက်တော်တော်များများကျန်ပါတယ်တော်လို့ဆိုရင်တော့ဒါပြန်ပြန်ဝင်ပြန်လာရှိရလို့ပြောလို့ရတယ်။အဲ့လိုမျိုးတော့ခံမှန်းလို့မရဘူး။အော်ဆိုတော့56ဝင်ချင်တော့ရှိပါ56 ဟုတ်ကဲ့။ဒါတော့ပုံမှန်မပြောသက်သေးဘူး။ပုံမှန်တော့မဟုတ်ဘူး။ပုံမှန်တော့မဟုတ်ဘူးပေါ့။ဟုတ်ကဲ့။ဆိုတော့ဒါတနည်းအတွင်းမှာအဲ့လောက်ကြီးကိုကလုံနိုင်ခဲ့တဲ့အပေါ်မှာလူငယ်တယောက်အနေနဲ့ဒါကိုကိုလူမျိုးလေးပြောချက်။ကောင်းယူပါလေပေါ့။ဟိုကိုရဲ့ဒီတက်ရွယ်မှာကိုထိုက်ရှာနိုင်တဲ့သူတွေအများကြီးလည်းရှိတယ်။ကိုလောက်မရှာနိုင်တဲ့သူတွေအများကြီးလည်းရှိရပေါ့နော်။ဒါပေမဲ့ကိုကဘယ်နေရာရောက်ရောက်ငါအရန်ရှာနိုင်နေပြီငါအရန်တော်နေပြီလို့မတတ်မှတ်ထားဘူး။ကိုကအမြဲတမ်းစူးစမ်းနေရမယ်ဆိုတဲ့စိတ်မျိုးလေးပဲတွေးထားရရှင်။ quality ကလည်းတကယ်ကောင်းနေဆိုပြီးတော့လာဝယ်ကြရတယ်။မမောက်ချစ်လို့လာဝယ်ကြရတယ်။ချို့ဆိုရောင်းတဲ့သူတွေအများကြီးရမှာမမောက်ချစ်လို့မရှိမှာပဲလာဝယ်ကြရတယ်ဆိုရဲဟာလေးကြီးများတယ်။အခက်ခဲကကြတော့တိတ်မရှိဘူး။နည်းနည်းတော့ရှိခဲ့ဘာလို့လဲဆိုညီမထက်ထက်ရင်းရတဲ့အခါမှာအရင်နေလိုတဲ့အခါပေါ့နော်အဲ့ခါကြလို့ရှင်ညီမကမိဘကိုလည်းမပူစားဘူးညီမကကိုယ့်အကူအစဉ်ပြေတဲ့ဥစ္စာလေးပဲပေါ့နော်အကူအကူစုတယ်အရင်နဲ့အမျက်နဲ့ပြန်ပောင်းနေပြောပြန်ရင်းနေကိုတက်နိုင်တဲ့ level လေးမှာပဲပြန်ရင်းနေကိုကအရင်ဆက်စားခြင်းမှာအရင်အများကြီးမရှိတဲ့အခါကြတော့ဟိုဆိုကိုယ့်ရဲ့လုပ်အားပေါ့နော်ကိုယ့်ရဲ့စူးစမ်းမှုကိုပဲမူတည်ပြီးတော့သူများကြီးအိတ်နေချိန်မှာဆိုကိုကမအိတ်ဘူးဈေးရောင်းရဖို့ကြောင့်ငါဘာနီးလန့်နေတုံးရမလဲအဲ့တော့တကယ်လို့ order ရပြီဆိုရင်တော့ငါကအရင်အများကြီးမဟုတ်ပဲနဲ့ဒီ order ရတဲ့ပတ်စံနဲ့ငါပြန်ရှင်းလို့ရတယ်ဆိုပြီးတော့သူများကြီးအိတ်နေချိန်ဆိုလို့ရှင်လဲကိုကအလုပ်ဒီလုပ်စူးစမ်းအဲ့လိုမျိုးလေးနဲ့တက်ခဲရပါရှင့်ဟာအရင်ပြန်ခဲ့ပေါ့နော်
ဟုတ်မြကွေးမဲ့ညိုအရှိုင်းမဟုတ်ဘူးဆိုရင်တော့မညီမ online မှာဆိုလို့ရှိရင်တော့ဒါနေရာတစ်ခုတော့ရခဲ့တယ်ပေါ့နော်နေရာတစ်ခုတော့ရနေပြီအရင်တုန်းကဆက်စတော့ဆိုလို့ရှိရင်လို50တရာလောက်ပေါ့နော်အထုပ်ရေအတွက်50တရာလောက်ရင်းပြီးတော့သက်ဆိုင်20ရင်းရတဲ့ဘဝကနေအခုဆိုလို့ရှိရင်အထုပ်ရေအတွက်56,000ဟိုတိန်းဟို500 600တိန်း500 600လောက်ထိရင်းနိုင်တဲ့အခြေအနေလေးရောက်လာရဲဆိုတော့ဆက်စတော့ထက်စားလို့ရှိရင်တော့အများကြီးတိုးတက်လာရဲလို့ထင်ပါတယ်တိုက်ခိုက်တာတွေဝေဖန်တာတွေတော့သူတို့ private brand တွေရောကျုံနေတာတွေလာနေပါဘူးညီမကတခါမှတော့အဲ့လိုမျိုးမကြောက်ပါဘူးဘာလို့လဲဆိုတော့ညီမကညီမခုရောင်းတဲ့ဥစ္စာကကြတော့လေ local brand ညီမပြည်ကနေပဲဒါညီမနိုင်ငံသားထုတ်တာဆိုတော့ local brand ဖြစ်တဲ့အတွက်ကြောင့်မလို့ညီမတို့လက်လီလက်ကားစနစ်ပဲသွားတယ်အဲ့တော့လက်ကားလုပ်ခြင်းတဲ့သူတွေကိုလက်ကားစီးနဲ့ပေးတယ်ညီမယူနိုင်တဲ့သူကတော့နည်းနည်းတက်တာမယ်ပေါ့ဟုတ်အဲ့လို system မျိုးနဲ့ပဲသွားဆိုတော့အများကြီးတိုက်ခိုက်ခံရတယ်တော့မရှိဘူးရှင်ဘာ review တွေပါလဲဆိုမရေးကြဘူးဘာလို့ဆိုညီမအခုရောင်းလိုက်တဲ့တော်တော်များများဆိုလို့ရှိရင်ညီမရဲ့ comment အောက်ကိုပြန်လာကြတယ်မမရေးတကယ်အသားကြီးလေးကကြည်လာလို့ထက်လာမှာကြတယ်ပြီးလို့ရှိရင်တကယ်သူတို့ကောင်းလို့ဆိုပြီးတော့ comment တွေဝင်ရေးကြတယ်အဲ့လိုမျိုးလေးများရယ်ပေါ့နော်ညီမစီမှာဝယ်သွားတဲ့ customer တွေဆိုလို့ရှိရင်လည်းလို့နှစ်ခေါက်သုံးခေါက်အဲ့လိုခဏခဏထက်လာဝယ်ကြတယ်သူတို့တကယ်ကြိုက်တယ်ပေါ့အဲ့ဒါကြောင့်မို့အိမ်ရကြတော့အရင်ထောက်ပံ့စရာမလိုပေါ့နော်ဒါပေမဲ့ကိုကတော့ကိုရဲ့ဒီလှုပ်အားခါလေးနဲ့ဆိုလို့ရှိရင်လို့ကတော့တာမျိုးတို့မိဘကြီးလူနေရဲ့မကိုကအဲ3လေးသိန်းဆို3လေးသိန်းထုတ်ပေးနိုင်တာမျိုးလို့အဲ့အဲ့လိုမျိုးလေးတော့လုပ်ပေးပါတယ်ဟုတ်ဆိုတော့မမေတို့ကလည်းစူးစမ်းနေတဲ့အချိန်ဆိုလေသူတို့ဘာလို့အပ်တယ်ဘာလို့ပြီးဘာလို့တခါမှမပြောဘူးလို့ကိုတိတက်လို့ပြီးရင်တော့မှသူတို့ကတိတ်လက်မခံချင်းကြဘူးပေါ့နော်ဒါပေမဲ့ကိုသားသမီးကတိတက်လို့ပြီးရာဆိုတော့သူတို့အဲ့ပေးရဟာလေးပဲလက်ခံဖြစ်တယ်ပေါ့နော်ညီမလည်းလို့ကိုတတ်နိုင်တတ်နိုင်တလောက်အဆင်ပြေတလောက်ကိုထောက်ပံ့ပေးဖြစ်ပါတယ်ဟုတ်ကဲ့ပါအခုအနုပညာလုပ်တယ်လို့တော့ဒါမိဘကြီးအဘလိုလေးရှိတယ်အဲ့တော့ကြာကြာရင်အရှမ်းအရာလို့လောက်တမိစူးစားနော်အဲ့ဆက်ဆက်ခေါ်ရနေရဆိုရင်ဒါတမိကိုရွေးလိုက်ပြီဆိုတော့ဖေးရလာဖေးရလာပြီးတော့ပြောပြပြီးတင်ပြပြီးဘယ်လိုမျိုး idea နေလို့ဒီရောက်ဒီဥစ္စာဆိုလို့ရှိရင်ဒီစာကြောင်းမှာဆိုလို့ရှိရင်ဒါကစိတ်ဆိုးရမယ့်ဥစ္စာနည်းနည်းလေးပိုစိတ်ဆိုးပြီးပြောလိုက်ပါညာအဲ့လိုမျိုးတေချာလဲတင်ပြပြီးပြီးတော့ထောက်ပံ့ပြီးလို့ supporting ပေးရဟုတ်ဖေးရတင်ပြဟုတ်ဖေးရတင်ပြမြန်မာတော့မမေကတင်းတော့တင်ပြီးအဲ့လောက်မှအနှစ်အောင်လောက်တော့ဖြစ်စီချင်းအမေရဆိုလို့ရှင်လည်းလှုပ်တမီလှုပ်ငါတမီလေးကဖြစ်နိုင်တယ်လှုပ်အဲတော့ကိုတာတမီဆိုတော့ဖြစ်စီချင်းတာပေါ့နော်ဖြစ်နိုင်တယ်လှုပ်စူးစားတမီအဲ့လိုမျိုးအာဆိုညီမဒီဘက်စီပွားရေးကိုလည်းလက်မလှုပ်အောင်ပေါ့နော်ဒီဘက်စီပွားရေးကိုလည်းထိမဲကိုအားနေရဲ့အချိန်ကြီးပေါ့နော်အာမအားဘူးဆိုရင်တော့မှာပေါ့နော်ကားရိတ်တွေရှိရခါဆိုလို့ရှင်တော့ဒီကားရိတ်ကိုလည်းဦးစားပေးပြီးတော့တေချာလေးလုပ်မယ်ပေါ့နော်နည်းနည်းတော့ကိုကစူးစမ်းရမှာပေါ့ဟုတ်အဲ့လိုမျိုးစူးစမ်းပြီးတော့နှစ်ဖက်လုံးမျှအောင်လို့လုပ်မယ်လို့တော့စဉ်းစားထားပါတယ်။နောက်ထပ်အနည်းငယ်လှုပ်ရှားမှုအနည်းငယ်ဆိုရင်ဆက်ပြီးတော့သွားဖို့ရှိလားဘယ်လိုမျိုးလေးရှိလဲ။ဟုတ်မှာဟုတ်ရှိရဲ့။နောက်အနုပညာလှုပ်ရှားမှုဆိုလို့ရှင်ညီမဒီကြော်ညာလေးရိုက်ဖို့ရှိရဲ့ဖိုတိုရှူလေးရှိရဲ့ပေါ့နော်။အာပြီးတော့နောက်ထပ်ဒီဇလန်းတွဲတကားရိုက်ဖို့ပြောထားလေးလည်းရှိပါတယ်။